မျိုးသားစီယုံ KNU ကော်တူးလေအုပ်ချုပ်နေမည်မူတော် KI လူတော်မျိုးနဲ့စော်မူပလော့ကျေးရွာအုပ်စုမှာနိုဝင်ဘာလ9ရက်မနက်တနိုင်ကျော်လောက်မှာစစ်ကောင်စီတပ်ကလေကြောင်းကနေပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ KNU ကထုတ်ပြန်ပါတယ်။ပြည်သူလူထုကိုပြစ်မှတ်ထားပြီးလေကြောင်းကနေတာဘောကော်တဲ့ကျေးရွာအတွင်းကိုလာရောက်ဘုံကျဲတိုက်ခိုက်ခဲ့ပြီးခရိယံဖျားရှိခိုးကျောင်းတစ်ကျောင်းနဲ့မူလာဒန်ကျောင်းတစ်ကျောင်းထိခိုက်ပျက်စီးကဖះကြောင်းဤပတ်ဝန်းကျင်မှာနေထိုင်တဲ့အိမ်တွေကိုထိခိုက်မှုရှိပေမဲ့အရေးအတွက်အတိအကျစစ်စစ်အတည်ပြုနေဆဲဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီတပ်ကညဘက်တွေမှာကင်းထောက်လေရင်တွေအမြဲလာပြီးကင်းပြင်းနဲ့ KNU တပ်မ6နေမြေတွေဘက်ကိုစုံစမ်းထောက်လန်းတာတွေလုပ်ခဲ့တာကြောင့်ဒေသခံတွေနေအိမ်မှာမအိပ်ရဲကြသလိုရွာကနေရှောင်တိမ်ပြီးအိပ်နေရတယ်လို့ဖះသုံးစုရွာဘက်နေဒေသခံတယောက်ကပြောပါတယ်။ကင်းရွာတွေဖြစ်ကြတဲ့တောင်စွန်းတမယာမဲဇလီဖះသုံးစုစတဲ့ရွာတွေကဒေသခံတွေဟာစစ်ကောင်စီတပ်ရဲ့လေရင်တန်းကြားရင်ဘုံလာကျဲမလားဆိုပြီးစိုးရိမ်နေကြရတယ်လို့ဒေသခံတွေကပြောပါတယ်ရှင်။ရန်ကုန်မြို့မြန်ကုန်မြို့နယ်သမိုင်းပူရာရုံလမ်းမှာနိုဝင်ဘာလ10ရက်ညနေပိုင်းက YBS 61ရေမော်ကိုတန်တုပ်တွေကိုက်ဆောင်ပြီးခီးသည်တွေရဲ့ဖုန်းတွေကိုရိုက်နှက်လူရက်ခဲ့သူတွေကိုနိုဝင်ဘာလ9ရက်မနက်ပိုင်းကဖမ်းဆီးရမိခဲ့တယ်လို့ရဲတပ်ဖွဲ့နဲ့နှိစပ်သူတွေကပြောပါတယ်။အဲ့ဒီလိုဖမ်းဆီးရမိသူတွေကဘတ်ကားပေါ်တက်ရောက်လူရက်သူ9ဦးနဲ့လူရက်သူတွေစီးနှင်လာတဲ့ကားကိုမောင်းနှင်တဲ့သူ2ဦးစုစုပေါင်း10ဦးကိုဖမ်းဆီးရမိခဲ့တာဖြစ်ပြီးလူရက်မှုမှာအသုံးပြုခဲ့တဲ့ Probox ကားကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ10ရက်နေ့ညနေပိုင်းကလှိုင်သာယာဘက်ကိုသွားတဲ့61အပြာရောင် YBS ကားပေါ်ကိုတမိုင်းကုန်းကျော်တရားဆင်းမှလူရက်တဲ့အဖွဲတစ်ခုကတန်တုပ်တွေကင်ပြီးကားပေါ်တက်လူရက်ခဲကြတာလည်းဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ခီးသည်တွေရဲ့လက်ကင်ဖုန်းတွေကိုယူဆောင်သွားပြီးခီးသည်တွေထဲကတဦးကတော့ခေါင်းထိဒဏ်ရာရရှိခဲ့သလိုနောက်တစ်ယောက်ကတော့ကြောက်လန့်ပြီးသတိလစ်သွားခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ9ရက်နေ့ကလည်း YBS 22ရင်လိုင်းပေါ်ကခီးသည်တွေကိုဓာတ်ထောက်လူရက်တဲ့ဖြစ်စဉ်လည်းဖြစ်ပွားခဲ့ပါသေးတယ်ရှင်။စစ်အာဏာသိမ်းပြီးနောက်ပိုင်းပဲခူးမြို့ကတိုင်းစီုံကြီးမှာဆေးလာရောက်ကူတာတဲ့ပြည်သူတွေကိုနန်း CDM ကျန်းမာရေးဝန်ထမ်းတွေကရိုင်းရိုင်းဆိုင်ဆိုင်ဆက်ဆံတဲ့အပြင်ငွေကြေးတောင်းခံမှုတွေပါရှိနေတယ်လို့ဒေသခံပြည်သူတွေကပြောပါတယ်။ပြီးခဲ့တဲ့လပိုင်းကခွေးကိုက်ခံရလို့ကာကွယ်ဆေးသွားထိုးတဲ့ကလင်းငယ်တယောက်ရဲ့မိခင်ကိုကာကွယ်ဆေးထိုးဖို့အတွက်ကျမရေးဝန်ထမ်းတွေကပတ်စံ9000တောင်းခဲ့ပြီးငွေကြေးမတက်နိုင်ဘူးလို့ကလေးမိခင်ကပြောခဲ့ရမှာတော့ကျမရေးဝန်ထမ်းတွေကကလေးအသေးခံဖို့သာစောင့်နေလိုက်လို့ပြောခံရတဲ့အတွက်ငွေကြေးရအောင်ရှာပြီးပတ်စံ3000ထိုးပေးခဲ့ရတယ်လို့ကိုက်ကန်ရှင်မိခင်တယောက်ကပြောပါတယ်အဲ့ဒီလိုခွေးကိုက်ခံရလို့ကာကွယ်ဆေးထိုးမယ်ဆိုရင်စည်ုံကြီးတွေမှာငွေကြေးပေးစရာမလိုပဲထိုးလို့ရပြီးတိကျငွေကြေးကောက်ခံခိုင်းတာလည်းမရှိသလိုအလူကံဘုံထားရှိတဲ့အတွက်လူနာရှင်တွေအနေနဲ့မိမိစေတနာရှိသလောက်သာလူကံဘုံတွေကိုထည့်ပြီးလှူဒန်းလို့ရတယ်လို့ကျန်းမာရေးဝန်ထမ်းတယောက်ကပြောပါတယ်ရှင်ရဟယင်းနဲ့ပတ်သက်လို့ဆွဲဆိုထားတဲ့အာဂရိမှုတွေအတွက်နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်တိုင်မြင့်ခပ်ပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်တို့ကိုနိုဝင်ဘာလ9ရက်နေ့ကနေပြည်တော်အချုပ်တွင်ရှိအထူးသီးသန့်တရားရုံးမှာရုံးထုတ်ဆစ်ဆေးခဲ့တယ်လို့တရားရုံးနဲ့နှိစပ်တဲ့အတိုင်းဝိုင်းကနေသိရပါတယ်။ရဟယင်းနဲ့ပတ်သက်တဲ့ငါးမှုလုံးအတွက်အော်တိုဘာလ18ရက်နေ့ကဆွဲချက်တင်အမိန့်ချလိုက်ပြီးအော်တိုဘာလ25ရက်နေ့ကစကားပြန်ခေါ်သက်သေတွေကိုဆစ်ဆေးနေတာဖြစ်ပါတယ်။ဒီကနေ့ရုံချိန်မှာအာဂိလိုက်စားမှုတပ်ဖြတ်ရေးကော်မရှင်ကတရလိုဥအောင်ခန်းနဲ့ဦးသမင်းဟင်းကိုဆစ်ဆေးခဲ့ပြီးနောက်ပတ်မှာသူတို့ကိုပဲဆက်စစ်မယ်လို့တရားရုံးနဲ့နှိစပ်သူတဦးကပြောပါရယ်ဒီမှုအတွက်ပြီးခဲ့တဲ့ရုံချိန်တွေမှာစီမံဘဏ္ဍာဒုတိယဝန်ကြီးဦးမမောင်ဝင်းလူကယ်ပြန်ဒုတိယဝန်ကြီးဟောင်းဦးစွအောင်တို့အပါအဝင်ပြန်ခေါ်တက်သေးတချို့ကိုဆစ်ဆေးခဲ့ပြီးဖြစ်ပါရယ်နိုင်ငံတော်တိုင်မခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်အနေနဲ့စစ်ကောင်စီဆွဲဆိုထားတဲ့အမှုတွေထဲကထောင်နဲ့ချမှတ်ခံတားရတာစုစုပေါင်း26နှစ်ရှိပြီဖြစ်ပါတယ်ရှင်။အာဏာသိမ်းပြီးနောက်ကြမ်းဖက်မှုတွေမြင့်တက်လာပြီးပြင်းထန်တဲ့လူခွင့်ရေးချိုးဖောက်မှုတွေဆက်လက်ဖြစ်ပွားနေတာကြောင့်ဥရောပသမဂ္ဂ EU ဟာရဲယူပိတ်ဆို့မှု၅ခုမြောက်အနေနဲ့စစ်ကောင်စီနဲ့လူပုဂ္ဂိုလ်19ဦးကိုနိုဝင်ဘာလ10ရက်မှာရဲယူပိတ်ဆို့လိုက်ပါတယ်။အသက်ထက်မှန်ရေးယူပေးဆိုလိုက်တဲ့အထက်မှာယင်းဤမြုံနံမှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဦးကန့်စောတရားလွှတ်တော်ချုပ်တရားသူကြီးချုပ်ဦးထထွန်းဦးတရားစွဲဆိုရေးဌာနညွှန်ကြားရေးမှူးချုပ်ဒေါ်ဆွေဆွေအောင်အကြီးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးစော်မင်းနဲ့ဒုတိယညွှန်ကြားရေးမှူးချုပ်ဦးစော်လင်းအောင်အာဂရီလိုက်စားမှုတပ်ဖြတ်ရေးကော်မရှင်ဥက္ကဋ္ဌဦးသန်းဆွေပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးကိုကိုလွင်နဲ့ကော်မရှင်အဖွဲ့ဝင်ဦးမင်းမင်းဦးလေတက်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်ကြီးထွန်းအောင်
အမှတ်၃ဆစ်စင်ရေးအထူးအဖွဲ့ဒုတိယဗိုလ်ချုပ်ကြီးဖုံမြတ်တို့ပါဝင်ပါတယ်ဒါပြင်ဒုတိယဗိုလ်ချုပ်ကြီးအောင်စိုးဒုတိယဗိုလ်ချုပ်ကြီးသက်ပုံတောင်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်ထိန်ဝင်းအနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်ထေလတ်ဦးအနောက်မြောက်တိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်မှုချုပ်သန်းထိုက်ရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်ညွန့်ဝင်းဆွေဒူးကုမ္ပဏီအုပ်စုဥက္ကဋ္ဌဦးတေဇာ Dynasty International Company Director ဦးအောင်မိုးမြင့်နဲ့ International Group of Communist Director ဦးနိုင်ထွတ်ဆွေတို့လည်းပါဝင်ပါတယ်အဲ့ဒီလူတွေဟာစစ်တပ်ကိုအားပေးပံ့ပိုးကူညီနေတာကြောင့်အခုလိုအရေးယူပိတ်ဆို့ရတာလို့ဥရောပသမဂ္ဂကဆိုပါတယ်။ဥရောပသမဂ္ဂကအရေးယူတန်ခတ်ပိတ်ဆို့လိုက်တာလူပုဂ္ဂိုလ်စုစုပေါင်း84ဦးနဲ့အဖွဲ့အစည်း7ခုရှိနေပြီဖြစ်ပါတယ်ရှင်။မကွေးတိုင်းထီးလင်းမြို့မှာနိုဝင်ဘာလ10ရက်ညပိုင်းက NLD ပါတီအလုံးမှုဆောင်တယောက်အပါအဝင်ညီကို2ယောက်ကိုထီးလင်းရဲစခန်းကရဲတွေဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်။ထီးလင်းမြို့အမှတ်1ရပ်ကွက်က NLD ပါတီရဲ့မြို့နယ်အလုံးမှုဆောင်ဦးကြည်စိုးနဲ့ညီဖြစ်သူဦးမင်းကိုရောကိုရဲတွေကမနေ့ညပိုင်းကနေအိမ်မှာလာရောက်ဖမ်းဆီးသွားတာပါ။ထီးလင်းမြို့နယ်ထဲမှာဒီရက်ပိုင်းအတွင်း NLD ပါတီဝင်တွေနဲ့ထောက်ခံဝန်ရံသူတွေကို PDF ထောက်ပံ့သူမမှန်သတင်းရေးသားဖြန့်ဝေသူတွေလို့ဆွဆွဲပြီးရဲနဲ့စစ်တပ်ကဖမ်းဆီးတာတွေဆက်တိုက်ပြုလုပ်သလိုစစ်ကြောင်းထွက်တဲ့အခါမှာလည်းဒေသခံတွေကိုဖမ်းဆီးပြီးလူသားရဲအဖြစ်အသုံးပြုတာတွေဆက်တိုက်ပြုလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်ရှင်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီး22လအတွင်းလက်နက်ကင်ပြည်ပခါနဲ့တိုက်ပွဲဖြစ်စဉ်တွေကြောင့်နိုင်ငံတော်ဝန်မြို့နယ်82ခုမှာဘာသာရေးအဆောက်အုံတွေပါဝင်နေအိမ်38,568 လုံးထက်မနည်းမိရှို့ဖျက်ဆီးခံခဲ့ရတယ်လို့သုတေသနအဖွဲ့တစ်ခုဖြစ်တဲ့မြမမဟာဗျူဟာနှင့်မူဝါဒလေ့လာရေး Institute ISP မြန်မာကနိုဝင်ဘာ10ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။အဲ့ဒီလိုမိရှို့ဖျက်ဆီးခံရမှုတွေဟာ2022ခုနှစ်ထဲမှာအများဆုံးဖြစ်ပြီးစုစုပေါင်းပမာဏရဲ့94ရာခိုင်နှုန်းကျော်အထိရှိခဲ့တယ်လို့ဆိုပါတယ်။လနကိုင်ခုကန်တော်လမှုအားကောင်းတဲ့စကိုင်းတိုင်းကတော့မိရှို့ဖြက်စီခံရမှုအများဆုံးဖြစ်ခဲ့ပြီးစုစုပေါင်းပမာဏရဲ့80ရာခိုင်နှုန်းနီးပါးအထိရှိခဲ့ကစကိုင်းတိုင်းထဲကရွှေဘိုမြို့နယ်မှာတော့နေအဆောက်အုံ3,494လုံးထက်မနည်းမိရှို့ဖြက်စီတာခံခဲ့ရပြီးအများဆုံးဖြစ်ခဲ့ပါတယ်။မကွေးတိုင်းမြန်မြို့နယ်ကတော့နေအဆောက်အုံ3,105လုံးထက်မနည်းမိရှို့ဖြက်စီခြင်းခံခဲ့ရပြီးဒုတိယအများဆုံးဖြစ်တယ်လို့ဆိုပါတယ်။ISP မြန်မာရဲ့နေအဆောက်အုံမိရှို့ဖျက်ဆီးခံရမှုစီးရင်ဟာသတင်းမီဒီယာတွေရပ်ပတ်အဖွဲ့အစည်းတွေရဲ့ထုတ်ပြန်ချက်ပေါ်မူတည်ပြီးလက်လံမိသလောက်စူးစီးထားတာဖြစ်တဲ့အတွက်တကယ်လက်တွေ့မြေပြင်မှာတော့အခုထက်ပိုမိုများပြားနိုင်တယ်လို့ဖော်ပြပါရရှင်ရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲခရိုင်ကြောက်မဲမြို့အမှတ်9ရပ်ကွက်မှာရှိတဲ့အနာသိစစ်ကောင်စီလက်အောက်ခံခရိုင်ရဲတပ်ဖွဲ့ရုံးကိုနိုဝင်ဘာလ10ရက်ညနေ 3:15 မိနစ်လောက်ကလက်ပစ်ဗုံးနဲ့ပစ်ခတ်တိုက်ခိုက်ခံခဲ့ရတယ်လို့မြို့ကန်တွေကပြောပါတယ်။ဆရာနာသိမ့်ပြီးနောက်ပိုင်းကြောက်မဲမြို့ပေါ်မှာရှိတဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရုံးတချို့ကိုဗုံးပစ်တိုက်ခိုက်ခံရတာ2ကြိမ်ထက်မနည်းရှိနေပြီလို့မြို့ကန်တွေကပြောပါတယ်။ဒီတိုက်ခိုက်မှုတွေကြောင့်ကြောက်မဲမြို့မှာရှိတဲ့လူငယ်တွေကိုပြစ်မှတ်ထားဖမ်းဆီးတာတွေရှိနေတယ်လို့လည်းဆိုပါတယ်။အခုတက်ခိုက်မှုကိုဘယ်အဖွဲ့ကပြုလုပ်တယ်ဆိုတာကိုထုတ်ပြန်တာမရှိသေးပါဘူးရှင်။ကချင်ပြည်နယ်မိုးမောင်းမြို့နယ်လုံကြာပုံတောင်ချေမှာတက်ဆွဲနေထိုင်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကဒေသခံပြည်သူတွေရဲ့နေအိမ်ကပစ္စည်းတွေကိုဖျက်ဆီးပြီးလိုချင်တဲ့ပစ္စည်းတွေကိုလည်းယူဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်။မိုးမောင်းမြို့နယ်လုံကြာပုံတောင်ချေနီးမှာကချင်လွတ်မြောက်ရေးတပ် KIA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားနေတဲ့အတွက်ဒေသခံတွေဟာနေအိမ်တွေကိုစုံခွာပြီးစစ်ဘေးရှောင်နေချိန်အခုလိုဖျက်ဆီးယူဆောင်သွားကြတာလည်းဖြစ်ပါတယ်စစ်ကောင်စီတပ်ဖွဲ့ကဒေသခံပြည်သူတွေရဲ့နေအိမ်ကပစ္စည်းတွေကိုဖျက်ဆီးယူဆောင်တဲ့အပြင်ဝက်နွားနဲ့ကြက်ဘဲစတဲ့အိမ်မွေးတိရစ္ဆာန်တွေကိုလည်းတပ်ဖြတ်စားတောက်ခဲ့ကြတယ်လို့လည်းဆိုပါတယ်မိုးမောင်းမြို့ရှေ့ဘက်ခြမ်းလုံကြာပုံတောင်ချေကကျေးရွာတွေမှာအောက်တိုဘာ22ရက်ကစတင်ပြီးစစ်ဖြစ်နေလို့ဒေသခံပြည်သူတထောင်ကျော်ဟာနေရက်စွန့်ခွာပေးလို့ရစစ်ဘေးရှောင်နေကြရပါတယ်ရှင်ကချင်ပြည်နယ်မြစ်ချနာမြို့မှာနိုဝင်ဘာလ10ရက်မနေ့ပိုင်းကစစ်ကောင်စီတပ်ဖွဲ့တွေဟာမော်တော်ယာဉ်လိုင်စင်စစ်ဆေးခဲ့ပြီးလိုင်စင်မဲ့ဆိုင်ကယ်နဲ့ကားအစီးရေ60လောက်ကိုဖမ်းဆီးထားတယ်လို့သိရပါတယ်။မြစ်ချနာမြို့ဗလာမင်းထင်တံတားနဲ့မန်ခိန်ရက်ကွက်ပြည်နယ်လွှတ်တော်ရုံးနီးမှာစစ်ကောင်စီတပ်ဖွဲ့ဝင်အလုံးရင်းနဲ့မော်တော်ယာဉ်တွေကိုဖမ်းဆီးနေကြောင်းဒေသခံတွေစီကနေသိရပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်ရဲစစ်တပ်
ရင်ထိုင်25ဦးခန့်နဲ့မော်တော်ကားနောက်ဖုံးလိုင်စင်တွေစစ်ဆေးကမော်တော်ယာဉ်အစီး60ထက်မနည်းကိုဖမ်းဆီးခဲ့တာလို့သူကဆက်လက်ပြောဆိုပါတယ်။မြစ်ချီနာမြို့ဟာလိုင်စင်မဲ့ဆိုင်ကယ်နဲ့ကားအစီးရေများတဲ့မြို့ဖြစ်ပြီးအရင်ကခုလိုဖမ်းဆီးတာမျိုးမရှိခဲ့ပါဘူး။အခုဖမ်းဆီးထားတဲ့လိုင်စင်မဲ့ယင်တွေကိုဘာလို့ဆောင်သွားမယ်ဆိုတာမသိရသေးဘူးလို့ဒေသခံတွေကပြောပါတယ်ရှင်။ရခိုင်ပြည်နယ်မင်းပြားမြို့နယ်ခေါလောင်းချောင်းရွာနီးရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့နိုဝင်ဘာလ10ရက်မနေ့9နိုင်ကစတင်ပြီးတိုက်ပွဲပြင်းထန်စွာဖြစ်ပွားနေတယ်လို့ဒေသခံတွေစီကနေသိရပါဗျ။မင်းပြားမြို့နယ်ခေါလောင်းချောင်းကျေးရွာရဲစခန်းနီးမြစ်ကွေးဘက်ကိုတက်လာတဲ့စစ်ကောင်စီ Navy စစ်ရဲရင်နှစ်စီးကိုရခိုင်တပ်တော် AA ကနိုဝင်ဘာလ10ရက်မနေ့9နိုင်လောက်ကကြားဖြတ်တိုက်ခိုက်ခဲ့ရာအခုလိုပြင်းထန်တဲ့တိုက်ပွဲဖြစ်ပွားလာတာဖြစ်တယ်လို့မျက်မြင်ဒေသခံတွေကပြောဆိုကြပါဗျ။မင်းပြားမြို့နယ်ခလောင်းချောင်းရွာနီးမှာစစ်ကောင်စီဘက်ကကြီးရည်လေးအင်အားသုံးတိုက်ခိုက်မှုပြုလုပ်နေတာလည်းဖြစ်ပါတယ်။လက်ရှိမှာခလောင်းချောင်းကျေးရွာနီးသာမကပလဲပေါက်နဲ့စက်ကရီကျေးရွာတွေနီးမှာပါတိုက်ပွဲတွေပြင်းထန်စွာဖြစ်နေတယ်လို့ဒေသခံတွေစီကနေသိရပါတယ်ရှင်။မင်္ဂလာရုံမြို့နယ်ထောက်ကျမ်းမြို့ရှိခမရ106တပ်ရင်းဂိတ်အဝမှာအော်တိုဘားလ10ရက်ည10နာရီကဘုံပေါက်ကွဲမှုဖြစ်ခဲ့ပြီးစစ်ကောင်စီတပ်သားတဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြို့ကန်တွေစီကနေသိရပါတယ်။တပ်ရင်းအဝင်ဂိတ်ကိုမင်းည10နာရီကဆံကယ်စည်းလာသူတချို့ကလက်လုံဘုံနဲ့ပစ်ခတ်ခဲ့တာကြောင့်ဂိတ်မှာစောင့်နေတဲ့တပ်သားတဦးဒဏ်ရာရရှိခဲ့တာလို့တပ်ရင်းအနီးနေထိုင်သူတဦးကပြောပါတယ်။မင်္ဂလာရုံမြို့နယ်ထောက်ကျမ်းမြို့ရှိအမှတ်106ချင်းမြန်တပ်ရင်မှာအမှတ်89ချင်းမြန်တပ်မဌာနချုပ်ရဲ့လက်အောက်ခံတပ်ရင်တစ်ခုလည်းဖြစ်ပါရဲ့ရှင်။မွန်ပြည်နယ်တန်ဖြူစရမြို့နယ်ဝဲဘိုတောင်ကျေးရွာကနှစ်ပေါင်း100ကျော်ရှေးဟောင်းဖုန်ကြီးကျောင်းဟာနိုဝင်ဘာလ10ရက်မနေ့9နာရီလောက်ကမီးလောင်မှုဖြစ်ပွားခဲ့တယ်လို့လူမှုကေဆေးရေးသမားတွေကပြောပါရယ်မီးလောင်မှုဖြစ်ပွားခဲ့ရာနေရာတွေကိုဒေသခံလူမှုကူညီရေးအသင်းအဖွဲ့တွေမိသက်တပ်ဖွဲ့တွေကဝိုင်းဝန်းမီးငြှိမ်းသတ်ခဲ့ရမှာမနေ့10နိုင်လောက်မှာမီးငြှိမ်းသတ်နိုင်ခဲ့ပြီး2နိုင်လောက်ကြာမီးကိုငြိမ်းရတယ်လို့ဒေသခံတူကပြောပါတယ်။ဖုန်ကြီးကျောင်းကရှေးဟောင်းလက်ရာတွေနဲ့တပ်တန်းကနှစ်တွေကြာပါပြီးအဲ့ဒီကျောင်းဟာလျှက်စစ်ဝါယာရှော့ကနေစတင်မီးလောင်ကျွမ်းခဲ့တာဖြစ်ပြီးတဲ့နောက်ကျောင်းတစ်ခုလုံးကိုမီးကူးဆက်လောင်ကျွမ်းသွားတာဖြစ်တယ်လို့ဆိုပါတယ်။မီးလောင်မှုကြောင့်ဖုန်ကြီးကျောင်းအဆောက်အုံနဲ့ကျောင်းသုံးပစ္စည်းပါမီးလောင်ပျက်စီးခဲ့ရပြီးလူထိခိုက်မှုတော့မရှိဘူးလို့သိရပါတယ်ရှင်။ရခိုင်ပြည်နယ်မောင်တောမြို့နယ်ရွံ့ညို့တောင်ဆရာတော်ကိုနိုဝင်ဘာလ9ရက်မနေ့9နိုင်ကစစ်ကောင်စီကပြန်လွှတ်ပေးလိုက်တယ်လို့မောင်တောဒေသခံဆရာတော်တွေစီကနေသိရပါတယ်။မောင်တောမြို့နယ်ရွံ့ညို့တောင်ကျေးရွာဆရာတော်ပညာသီရိကိုမောင်တောမြို့မှပရိယတ်ထိစာသင်တိုင်းမှာကျင်းပနေတဲ့ပထမတရားပွဲမှာနိုဝင်ဘာလ4ရက်ညကစစ်ကောင်စီစစ်ဘက်ရေးရာလုံခြုံရေးတပ်ဖွဲ့ဆရာဖားကဖမ်းဆီးသွားခဲ့တာလည်းဖြစ်ပါတယ်။ဆရာတော်ဥပညာသီရိမှာရွံ့ညို့တောင်ကျေးရွာကျောင်းတိုင်းမှာပြီးခဲ့တဲ့2020ခုနှစ်ကတည်းကတည်င်းသုံးနေထိုင်နေသူဖြစ်ပြီးဝါတော်15ဝါသက်တော်35နှစ်ရှိပြီဖြစ်ပါတယ်ရှင်။အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ဂျန်ဖန်ခရိုင်ရှိမြန်မာစစ်ဘေးရှောင်ဒုက္ခသည်စခန်း3ခုကိုနိုဝင်ဘာ9ရက်ကအိန္ဒိယရူပီ3,000ဘိုစားတောက်ကုန်တွေနဲ့သုံးဆောင်ပစ္စည်းတွေပေးအပ်လှူဒန်းခဲ့တယ်လို့မြန်မာဒုက္ခသည်ကယ်ဆယ်ရေးကော်မတီ MRRC မီဇိုရမ်ဖွဲ့ကပြောပါတယ်။ INDI စခန်းဇော်သည်စခန်းနဲ့ဇော်စီယာစားတဲ့ဒုက္ခသည်စခန်းကမြန်မာစစ်ဘေးရှောင်400ကျော်အတွက်ဆန်စီစားတဲ့စားတောက်ကုန်တွေနဲ့အသုံးဆောင်ပစ္စည်းတွေကိုလှူဒန်းခဲ့တယ်လို့ဆိုပါတယ်။အိန္ဒိယနဲ့ဆက်မီဇိုရမ်ပြည်နယ်မှာမြန်မာနိုင်ငံကစစ်ဘေးရှောင်4000ကျော်ရှိတယ်လို့သိရပါဗျ။စစ်ရှောင်အများစုကချင်းပြည်နယ်ကဖြစ်ပြီးစကိုင်းတိုင်းထက်ပိုင်းကလည်းပါဝင်နေပါတယ်ရှင်။ကရင်ပြည်နယ်ကော့ကရိတ်မြောက်ရီအာရှလန်တောနော်ရေတံခွန်နီးမှာနိုဝင်ဘာလ9ရက်မနက်9နာရီလောက်ကခီးသည်ရင်အန်စာတုံးတစီအချိန်လွန်ကလန်တာတုံးကိုကျော်လွန်ပြီးအုတ်ခုံဝင်တိုက်မိခဲ့တဲ့အတွက်ကားပေါ်ပါသူ5ဦးလုံးသေဆုံးခဲ့တယ်လို့ပလဲဖြူလူမှုကယ်ဆယ်ရေးအဖွဲ့ကနေသိရပါဗျ။အဲ့ဒီရင်ဟာမြောက်ရီမြို့ကနေခီးသည်တွေနဲ့ကုန်တွေကိုတင်ဆောင်ပြီးအာရှလန်အတိုင်းဆင်းလာခဲ့ရမှာတောနော်ရေတံခွန်အနီးအရောက်အချိန်မထိန်နိုင်ပဲတိတ်မောက်ခဲ့တဲ့အတွက်ရမောင်းသူအပါဝင်ခီးသည်အမျိုးသား5ဦးအမျိုးသမီး2ဦးလုံးသေဆုံးခဲ့တာပါကော့ကရိတ်မြောက်ရီအာရှလမ်းမပေါ်ရေမတော်ဆမှုတိမ်မောက်မှုတွေသေဆုံးတဲ့အရာရှိသူတွေအပြင်နှစ်ဖက်တိုက်ပွဲတွေကြောင့်ရင်းနဲ့ကုံစီတွေမိလောင်ဆုံးရှုံးတာတွေမကြာခဏဖြစ်ပွားနေတဲ့အတွက်ရမောင်းသူတွေအနေနဲ့ခီးသည်တွေရဲ့အသက်အန္တရာယ်အတွက်သတိထားမောင်းနှင်ဖို့တိုက်တွန်းချင်တယ်လို့ခီးသည်တင်ရမောင်းတဦးကပြောပါတယ်ရှင်
Kachin Bina Mijinamu Legon Yakwa Silon Kwate Satin Jowni Mene Nuin Bala Shia Nile Tonai Chin Lauka Lune A Milan Jan Kerelo Mugan with Sigani Tiabare Mune Mita Puega Mita Kang Azine Milan Yin Dwada Nyane Bailang Man Yin Dwabi Blue Lawne Surane Social Mutamugu Romati Bulo Mugan de Uga Suvare Longkhae dae Ogola Kwe Nigale, Mijina Myo Yanji Aung Yakwa Shi Wunde Aya Ma Ne Ain Dalon Milan Mu Phit Pwa Khe Ba De De Shin Noemala Shiani Nile Banga, Mimu Gani, Palomu Beku, Mountain Lare, Sikonsi, Sayin and Konasigo, Setoya, Jiwanama, Bloye, Jalta, Depue, BSGF Ga, Minalon Sweat, Akai Kerelo, Ditharim Bidu Gagway, Depo in the Uga Jobare, Edilo, Dakai Kayare, Dress, Sikarzi, Jesse, Dwabi, Sikonsi, Dadari, Tikai Jasone, Singuro, A Dijam, Tia, Debe, Sosan is Septelo, Sovare. Taka Kayamu be Sikonsi Tatariga, Lena Jingerine, Yantham Tika Kello, Satoya Jiwaga, Nu the Meet U, Lena G, Timan Kerelo, Dida Kanriga, Biovare. A coolo Pipwa be now Sikonsi Tatarine, Bidu Gagway, Tapere, Sato Yatema, Dabwe Tipwa Kejabi, Eddie Namaro, Sikonsi Tatariga, Balonune, Garland Shama, Shire, Jiwa Liaga, Ni and Selongo, Misho Piasi Kejarelo, Suare. Lashimaro, Sikonsi Depo Winiga, Kida Din Garine, Jata Pidu Garigo, Dasi Sese Nebi, Sikonsi Yenangule, Jata Pidu Garine at Dudu, Akakwe Yubi Dwala Nidelo, did that can regard the Saint Diabarishim? Magui Tai Pamune, Diawe Dreamer, Nuimala Guya Nile Banga, Sikonsi La Alkan, Yetapo Winnie, Dakai Kayabi, Tikai de Sondu Shinai Nelo, Nyan Paka Pagani, Diabare. Pamyo Diayong Ma Yong Chow Long Jo Ye Dawun Jani De Ye Rui Go Digne Mo Le San Nai Jo Lao Ma Nyai Pa Ka Pa Da Yin Chaka Lep Ye Bong Ni Lan Nang Ye Rui Ne Pika Da Kai Ke Lu Ye Le Ya Lao Chi Man Bi Ti Song Te Ya Du Si Nai Ne Lu Nyai Pa Ka Pa Da Yin Ti Da Yin Mu Bu Le Ya Ga Ti Bi Bi Go Pyo Ba Re Na Pa Da Bue Dwe Ma Si Kong Si Ba Ga Ti Kai Ti Song Ne Che Ne Go Ti Bi Bi Ga Ti Cha Ti Mi Pyo Nai De De Lu Si Kong Si Ba Ga Le Tri Ni To Mian Tha Ra Ma Dwe Ya De Ba Wu Shin Shakai Bine Sidwe Myoga Lutan Dapon Sia Usomo Jogo Noembala Shia Manet Banga Chowdo Dama Sakaka Go Sese Gema Sikonsi Daka Pansi Twa Kerelo Mita Sune Nisatu Diaoga Pyobare Usomo Joha Mimbya Myoga Ni Sidwe Go Labo Chowdo Dama Sakaka Go Sese Gema Sese Kanero Piaosong Dwara Phipi Sikonsi Daka Pansi Dwara Phinai Ne Lo Soware Usomo Joha, Mimbia Sari Pippi, Sidwin Yuma, Mita Sune, Chita, Nitaidu Pika, Sari Mugo, Kide Dinne, Dian, Chowdo, Dama, Sese, Gema, Sese, Kaya, Binau, Piaso Nirale, Pipare, Kide Dinne Langa, Gatrabo, Lumson, Delo, Mimia Yama, Usomo Jo, Piaso Nira Pippi, Mita Surele, Sosa, Mimia Lumia, Tinira Jau, Soyan Bubani Javarishim. Sikonsi Dane Bidu Gagway Dadweja Daipwe Chipwa Kelo Sibi Dain Shao Ni Jayare Shankia Neza Peko Mune Mubia In Shibak Gama Shire Jiwa Riga Bidu Reha Niya Biani Chabime Siye Dima Nise Mubia Dane Baga Dita Khan Rigaro Mubia Nai Cha Dibabu Peko Mune Shi Lwepo Lehe Makhe Khan Ngamu Nan Son Nan Polo Sao Nan Khe Sare Jiwa Konwia Ga Sibi Shao Bidu Re Biale Ni Thai Ni Jaraba Dabime Sikonsi Daka Tosis Senonga, Enche Nasa Jo Shire, Sauna Ke Jiwa Dualongo, Misho Piasi Kere Epin, Lepone, Nambolo Jiwaga Ne Ain Tone, Dampueo Zisai Kanwe, Poutrin Kankeare, Lo Dita Kanwe Sigani, Diabare, Bikare Mila Sanga, Mubia Nyanshi, Galamoma Shire, Tiri Sikonsi Sese Gego, Shangia Didaga Bidu Gagwe, Bubon Tapuriga, Daikai, Thing by B, Lene Kayanwe, Yayu Kevare. Eddie now by ma, Sikonsi Daka, Lee Down at Lenaji, Piku Yuga, Lepo, Jiwa Bago, Ea Loin at Twisted Sina Kera Jau, Didaka Jiwa Dari, Sibi, Deshao Kera, Apiapare, Akulo, Kaupe, Tinanwe, Yate Yadima, Pidure Neap Jani Naimo, Kayan Pite Patine, Jamia Pariga, Nina Kera, Lo, Didaka Riga, Sovareshim. Shakan Dine, Sidwe, Mio, Majinia, Yeno, Zuyakwama, Nissin, Hitai, Below Nija, Chede, Nasada Jamiao, Painaba, Ioso, Lalu Puego, Noemala, Shia, Mene, Ion, Anaima, Jimba, Below Kejabare,
ဆရာတော်တန်ဃာတော်နဲ့တိလရှင်စုစုပေါင်းအပါ350ကိုအယုံဆုံးလောင်းလူခဲ့ကြတယ်လို့ဒေသခံတွေစီကနေသိရပါတယ်။တစားနိုင်ပွဲမှာစစ်တွေမြို့တွင်ဆရာတော်တန်ဃာတော်နဲ့တိလရှင်အပါ300ကျော်လေးရာလောက်ကိုအခုလိုပိန်နပတ်အယုံဆုံးလောင်းလူပွဲပြုလုပ်တာဟာ စစ်တွေမျိုးရဲနယ်စုရက်ွက်ဖြစ်တဲ့အရှေ့ပလောက်တောင်နဲ့နောက်ပလောက်တောင်မှာသာရှိတယ်လို့စစ်တွေဒေသခံတွေစီကနေသိရပါတယ်။ဒေသခံတွေဟာလည်းနှစ်စဉ်အခုလိုမျိုးစင်ဆက်မပြတ်လောင်းလှူနေကြသလိုစစ်စီကကကျင်းပလေးရှိပါတယ်ရှင်။ ရခိုင်ပြည်နယ်တောင်ကုန်းမြို့နယ်စီပင်ကော်မတီဥက္ကဋ္ဌဟောင်းဦးစေရကျော်ကိုနိုဝင်ဘာလ10ရက်နေ့လယ်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့တွေကဖမ်းဆီးသွားတယ်လို့မိသားစုနဲ့ရင်းနှီးသူတွေကပြောပါတယ်။ ဦးစေရကျော်ရဲ့ညီကိုမိုက်ကယ်ခေါ်စီသူကျော်စင်ကိုလည်းနိုဝင်ဘာလ၄ရက်နေ့ပိုင်းကသူ့ရဲ့နေအိမ်ကနေစစ်ကောင်စီတပ်ဖွဲ့ဝင်တွေကဖမ်းဆီးခဲ့ပါတယ်။ဦးစေရကျော်ဟာအရင်ကနိုင်ငံရေးတကြွလှုပ်ရှားမှုတွေရှိခဲ့သလိုလူမှုရေးနဲ့လူခွေရေးလှုပ်ရှားမှုတွေမှာတက်ကြွစွာပါဝင်ခဲ့သူတယောက်ဖြစ်ပါတယ်။ကိုစေရကျော်နဲ့ညီဖြစ်သူကိုစီသူကျော်စင်တို့ဟာပြီးခဲ့တဲ့2008နဲ့
တနှစ်ကြာတရားရင်ဆိုင်ခဲ့ရပြီး2021အပြီလမှာတရားသေးလွတ်မြောက်လာခဲ့တာဖြစ်ပါတယ်ရှင်။ ထိုင်းနိုင်ငံကနာမည်ကြီးမော်ဒယ်နဲ့တရုတ်ဆောင်ရရဦးရက်ဆရာဟာပြီးခဲ့တဲ့ရက်ပိုင်းကမဲဟောင်ဆောင်ခိုင်မက်ဆရီယံမြို့နယ်မဲဟောင်ကျေးရွာအုပ်စုဗမ်မဲလစ်ကျောင်းကိုတွားရောက်ပြီးကရင်တိုင်းသားကလင်းငယ်တွေအတွက်ပညာသင်ကြားထောက်ပံ့ခြင်းနဲ့အနွေးတွေလှူဒန်းခဲ့တယ်လို့မဲလစ်စာသင်ကျောင်းရဲ့လူမှုကွန်ရက်မှာဖော်ပြပါတယ်။ရရဟာဒီမတိုင်ခင်လွန်ခဲ့တဲ့နှစ်တွေကလည်းစာသင်
UNJ မုံနဲ့ကစားစရာတွေရော Uniqlo ကုမ္ပဏီကနှွေးတွေတွေပါလှူဒန်းခဲ့ပါတယ်တကြောင်လုံးမဲ့နှွေးထွေးစွာကြိုးစိုးပြီးဝမ်းသာပျော်ရွှင်ကြရတယ်လို့စာသေးကျောင်းလူမှုကွန်ရက်မှာရေးသားထားပါတယ်ရှင်စီရဲ့အချိန်မြင့်နေတဲ့တနင်္သာရီတိုင်းတွေကဒဝဲမြိတ်ကာလမကြီးကိုနိုဝင်ဘာလ10ရက်နေ့ကစပြီးခီးသွွားတွေဖြတ်တန်းသွားလာတာမလုပ်ဖို့ပြည်သူ့ကာကွယ်ရေးတပ်မတော်မြိတ်ခရိုင်တပ်ရင်းတင်းနဲ့ပလောမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကထုတ်ပြန်ထားပါတယ်ဒဝဲမြိတ်ကာလမကြီးတလျှောက်ပလောမြို့နယ်ကနေရအနှံ့မှာစစ်ကောင်စီတပ်တွေနဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေနေ့တိုင်းနေ့ပါတိုက်ပွဲဖြစ်ပွားနေတဲ့အပြင်စစ်ကောင်စီတပ်သားတွေကခီးသွွားတွေကိုဖမ်းဆီးပြီးလူသားတိုင်းအနေနဲ့အုံပြူတာတွေရှိနေတာကြောင့်အခုလိုထုတ်ပြန်ရတာလို့ဆိုပါတယ်။အဲ့ဒီတက်ရင်ရဲ့ပြန်ကြားရေးတာဝန်ခံကတော့လမ်းပြန်လဲအုံပြူခွင့်ပေးဖို့ကစစ်ရေးအခြေအနေပေါ်မူတည်ကြောင်းနဲ့လက်ရှိမှာခီးသွွားတွေရဲ့လုံခြုံရေးကြောင့်မစ်ရှင်ဖြတ်သိမ်းတာမျိုးလုပ်နေရတယ်လို့လည်းပြောပါတယ်။ပလောမြို့နယ်တဲကနေရတချို့မှာခီးသွွားကားတွေကိုစစ်ကောင်စီတပ်ဖွဲ့တွေရောပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပါစစ်ဆေးနေတာရှိပြီးတိုက်ပွဲတွေကြောင့်ခီးဆက်မသွားနိုင်ပဲစောင့်ဆိုင်နေရတာမျိုးလည်းရှိတယ်လို့ခီးသွားတွေကတစင်သိရပါတယ်ရှင်မြန်မာအလံလွှင့်တင်ထားတဲ့ငါးဖန်သင်္ဘောတစင်နဲ့အခက်အခဲကြုံတွေ့နေတဲ့သီရိလင်္ကာနိုင်ငံကရွှေ့ပြောင်းနေထိုင်သူ300ကျော်ကိုဗီယက်နမ်ကယူရမ်မှာနိုဝင်ဘာ10ရက်ကကယ်တင်နိုင်ခဲ့တယ်လို့ဗီယက်နမ်အာဏာပိုင်တွေကပြောတဲ့အကြောင်း Asia News Network မှာဖော်ပြပါတယ်Lady R3 အမည်ရတဲ့အဲ့ဒီငါဖန်တင်ပေါ်ပေါ်မှာတော့လူပေါင်း303ယောက်တင်ဆောင်လာခဲ့တာဖြစ်ပြီးအဲ့ဒီထဲမှာအမျိုးသား264ယောက်အမျိုးသမီး19ယောက်နဲ့ကလေးသင်ငယ်အယောက်20ပါဝင်တယ်လို့ဆိုပါတယ်တင်ပေါ်ဟာခုံမောင်းနေချိန်ဗီယက်နမ်နိုင်ငံတောင်ပိုင်းစိတ်ကမ်းမြို့တစ်မြို့ဖြစ်တဲ့ဘွန်တောင်ကနေရေလန်းချောင်းမိုင်250ကျော်မှာခက်ခဲတွေ့ခဲ့ရတာဖြစ်ပြီးပစိဖိတ်သမုတ်တရားကိုဖြတ်ကျော်ကရေမိုင်6000လောက်အကွာကနေဒါနိုင်ငံစီဦးတည်သွားမယ်လို့ယူဆရတယ်လို့ဗီယက်နမ်ရေချောင်းရှာဖွေရေးနဲ့ကယ်ဆယ်ရေးညှိနှိုင်းရေးစင်တာကပြောပါတယ်ရှင်အာနာဗိစစ်ကောင်ဆောင်ရဲ့ဒဝဲရေနဲ့စိတ်ကန်ခီးစဉ်အတွက်လုံခြုံရေးလာယူတဲ့စစ်ကောင်စီရေနှန်းကိုရေပြူပကဖနဲ့ပူပေါင်းတပ်ဖွဲ့တွေကမိုင်းဆွဲတက်ခိုက်ခဲ့လို့စစ်ကား2စီးပျက်စီးခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနိုဝင်ဘာလ9ရက်နေ့ရက်စွဲနဲ့ထုတ်ပြန်ခဲ့ပါတယ်နိုဝင်ဘာလ4ရက်နေ့ကဒဝဲရင်နဲ့စိတ်ကံဒေသကိုရောက်လာတဲ့အာနာသိစစ်ကောင်ဆောင်ရဲ့ခီးစဉ်လုံခြုံရေးအကြိုဖြစ်နဘူးလယ်ဒေသကိုရောက်လာတဲ့ကား6စီးပါစစ်ကောင်စီရင်နှန်းမိုင်းထိပ်ပြီးအဲ့ဒီထဲက2စီးပျက်စီးခဲ့တာဖြစ်ကထိခိုက်သေးဆုံးမှုကိုတော့အတိမပြုနိုင်ခဲ့ဘူးလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်
အဲ့ဒီလိုစစ်ရင်နဲ့မိုင်းဆွဲခံရပြီးညပိုင်းမှာတော့ခမောင်း6ရွာနားမှာအပြန်အလှန်ပစ်ခတ်မှုနဲ့လက်နက်ကြီးတွေပစ်ခတ်မှုတွေပါဖြစ်ပေါ်ခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ်ရှင်မွန်ပြည်နယ်ရေးမြို့နယ်မှာဆိုးရဆိုင်ရာရုပ်လုပ်ငန်းတွေခုထိကောင်းမွန်စွာမလည်ပတ်နိုင်သေးတဲ့အပြင်ရုံးတွေလည်းပြတ်မဖွင့်နိုင်သေးပဲနန်းစီဒီအမ်တွေအခုချိန်ထိလုပ်ငန်းခွင်ထဲမသွားနိုင်ကြသေးပါဘူးရေးမြို့နယ်လက်မိုင်းမျိုးကစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားလုပ်ငန်းတွေမလည်ပတ်နိုင်ပဲရပ်တန့်သွားအောင်နွေမာလာရှီယာနဲ့မိုးလဲပိုင်းတနင်္လာလောက်ကစီပင်ရုံးကိုဘုံတလုံးနဲ့သတိပေးလိုက်တယ်လို့လည်းရေးဘလူးဖွဲ့ကပြောပါတယ်လဝကယုံလက်စားတဲ့အမှုတွေကိုပြည်သူတွေတိုင်တန်းလာတာကြောင့်သတိပေးတဲ့အနေနဲ့စီပီယုံကိုဘုံပစ်ခွဲခဲ့တာလို့အဖွဲ့ခေါင်းဆောင်ကပြောပါတယ်။ပြီးခဲ့တဲ့လတုန်းကလည်းရေးမြို့နယ်လဝကယုံကိုရေးဘလူးအဖွဲ့တွေကဝင်ရောက်စီးနင်းတက်ခိုက်ခဲ့ပြီးမြို့နယ်လဝကဒုဥ်စီမှုအရာရှိအပါအဝင်ဝန်ထမ်း၃ဦးသေဆုံးခဲ့ပါတယ်ရှင်။မကွေးတိုင်းရေစကြိုမြို့နယ်ရေးလေကျွန်းဒေသမှာနိုဝင်ဘာ9ရက်နေ့ရှင်းရနေ့မနေ့ပိုင်းမှာစစ်ကောင်စီစစ်ကြောင်းကမီးရှို့ဖျက်ဆီးခဲ့ကပြည်သူတို့ချို့ဖမ်းဆီးခံခဲ့ရတယ်လို့ဒေသခံတွေစီကနေသိရပါဗျ။စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းရေးလေကျွန်းဒေသကကျေးရွာ20လောက်ကိုစစ်ကောင်စီစစ်ကြောင်းကမီးရှို့ဖျက်ဆီးခဲ့လို့အင်ဂျီ1000ကျော်လောက်မီးလောင်ဆုံးရှုံးခဲ့ရတယ်လို့စစ်ပေးရှောင်မီးပေးသင့်ပြည်သူများအကူအညီပေးရေးအဖွဲ့တွေစီကနေသိရပါဗျ။ရေစကြိုမြို့နယ်ရေးလေကျွန်းဒေသကိုစစ်အင်အား150လောက်ပါတဲ့စစ်ကြောင်းဟာနိုဝင်ဘာလ9ရက်နေ့မနေ့အစောပိုင်းကကျွန်းပေါ်ကတဲတွေကိုမီးရှို့ပြီးစင်ချေရွာကနေအိမ်နှလုံးကိုမီးရှို့ဖျက်ဆီးကာမလကချန်ရွာနဲ့မြေစွန်းတော်ရွာကိုဝင်ရောက်မှွေနှောက်ခဲ့တယ်လို့မလကချန်ရွာဒေသခံတယောက်က DBB ကိုပြောပါတယ်ရှင်ရန်ကုန်မြို့မြန်ကုန်မြို့နယ်သမိုင်းပူရာယုံလမ်းမှာနိုဝင်ဘာလ10ရက်ညနေပိုင်းကရန်ကုန်မြို့တွင်ပြေးဆွဲနေတဲ့ YBS 61ရင်ဘော်ကိုလူတစုကတန်တုပ်တွေကင်ပြီးတက်ရောက်လာကခီးသည်တွေရဲ့ဖုန်းတွေကိုရိုက်နှက်လူယူခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လှိုင်သာယာဘက်ကိုအသွားမြန်ကုန်မြို့နယ်တရက်ကွက်သမိုင်းကုန်းကျော်တရားဆင်းမှာကားပေါ်လူ9ယောက်တက်လာပြီးခီးသည်တွေရဲ့ပစ္စည်းတွေကိုလူရက်သွားတာဖြစ်တယ်လို့ခီးသွားပြည်သူတယောက်ကဆိုပါတယ်။လူရက်တဲ့အဖွဲကသမိုင်းတရက်ကွက်ခုနှစ်လမ်းထဲကိုပရိုဘောက်တက္ကစီအဖြူရောင်နဲ့ထွက်ပြေးသွားခဲ့ပြီးခီးသည်တွေထဲကတဦးကတော့ခေါင်းထိထရာရရှိခဲ့သလိုနောက်တစ်ယောက်ကတော့ကြောက်လန့်ပြီးသတိလစ်သွားခဲ့တယ်လို့ပြောပါတယ်။ပြီးခဲ့တဲ့နိုဝင်ဘာ9ရက်နေ့ကလည်း YBS 22ရင်လိုင်းပေါ်ကခီးသည်တွေကိုဓားထောက်လူရက်တဲ့ဖြစ်စဉ်လဲဖြစ်ပွားခဲ့ပါသေးတယ်ရှင်။ရန်ကုန်မြို့မြန်ကုန်မြို့နယ်အမှတ်1နဲ့အမှတ်2ရပ်ကွက်ကိုဆက်သွယ်ထားတဲ့သမိုင်းကုန်းကျော်တံတားဘော်ကနေအသက်40အရွယ်မျိုးသားတယောက်နိုဝင်ဘာလ10ရက်မနေ့မနေ့ပိုင်းကခုန်ချခဲ့တယ်လို့ပရိုက်တသင်းတွေစီကနေသိရပါတယ်။မနေ့မနေ့6နိုင်ကအသက်40အရွယ်အမည်မသိအမျိုးသားတယောက်ဟာသမိုင်းကုန်းကျော်တံတားဘော်ကနေခုန်ချခဲ့တာကိုပတ်ဝန်းကျင်ကမြင်တွေ့ခဲ့ရပြီးနောက်ပရိုက်တသင်းတွေကိုဖုံးဆက်အကူအညီတောင်းခံခဲ့တာဖြစ်တယ်လို့ရွှေရောင်သမိုင်းအေးဘော်ကယ်ဆယ်ရေးနဲ့လူမှုအထောက်အကူပြုဖွံ့ဖြိုးရေးအသင်းတာဝန်ရှိသူတယောက်က DBB ကိုပြောပါရယ်သမိုင်းကုန်းကျော်တရားဘော်ကခုန်ချခဲ့တဲ့အမျိုးသားကိုပရိုက်တာဖွဲ့ကမြောက်ဥကလာပမြို့နယ်မေတာဝီစေအောင်ကိုပို့ဆောင်ပေးခဲ့တယ်လို့လူမှုကူညီရေးအသင်းတွေစီကနေသိရပါရယ်ရှင်